ုဆက်လက်ပြီးတော့ကလေးကိုကျမတို့ကမအော်ဘူးပေါ့နော်မအော်ဘူးကလေးတစ်ယောက်ကိုသူ့အတွက်ကျမတို့ကစုံစုံမှခြင်းနဲ့เนาะသူ့ရဲ့အပြုတ်မှုတစ်ခုကိုကောင်းစေခြင်းနဲ့ဆိုရင်သူမကောင်းတဲ့အပြုတ်မှုတစ်ခုကိုလုပ်တာဟာမကောင်းမှုဆိုတာရဲ့နောက်ဆက်တွဲ consequences ကိုကျမတို့နောက်ဆက်တွဲဖြစ်ပေါ်လာမယ့်အချက်အလက်ကလေးတွေကိုကျမတို့ကသူ့ကိုရှင်းပြပါမယ်တကယ်လို့များကောင်းတဲ့အပြုတ်မှုလေးကိုလုပ်တယ်ဆိုရင်လည်းကျမတို့ကဒီအပြုတ်မှုလေးကကောင်းတယ်တသားအဲ့လိုလုပ်တာလေးကကောင်းတယ်ဆိုတာလေးကိုအတိအမှတ်ပြုမယ်သူ့ကိုစုပေးမယ်ပြီးတော့သူ့ကိုကျမတို့ကချစ်ချင်းမြတ်တာလေးပေးမယ်အဲ့ဒါနဲ့ကောင်းတဲ့အပြုတ်မှုလေးကဆွဲမြဲပါမယ်။မကောင်းတဲ့အပြုတ်မှုများလုပ်ခဲ့ရင်ကျမတို့ဒီအတိအမှန်မပြုတ်ပါဘူး။ကျမတို့ဒီတောင်းတုံကိစ္စဆိုကျမတို့မတိကျွန်းကျင်ပြုတ်ပါမယ်။ဒါပေမဲ့မေမေဖေဖေတို့ကဘာဖြစ်တတ်လဲဆိုတော့ကလေးတယောက်ဟာကောင်းတဲ့အပြုတ်မှုတစ်ခုခုလုပ်ရင်အမှတ်တမဲ့ဖြစ်တတ်ပါတယ်။အော် तू ကောင်းတာပဲ။ तू ကောင်းတာလုပ်နေတာပဲ။အမှတ်တမဲ့ဖြစ်တတ်ပါတယ်။တကယ်လို့ तू တစ်ခုခုအမှားတစ်ခုခုလုပ်လိုက်ရင်တော့မေမေဖေဖေတို့ကအယံတတိထားမိတတ်ပါတယ်။အဲ့ဒါဘာဖြစ်လဲဆိုတော့ဥမာဆိုပါတော့ကောင်းတဲ့အပြစ်မှုလုပ်တယ်ကလေးကသူ့ဟာသူစာလေးရေးနေတယ်ကာလာလေးချေနေတယ်ငြိမ်နေတာပဲဒါဆိုသားပါလို့နေတယ်သွားကြည့်စမ်းဆိုလို့သွားကြည့်လိုက်လို့ကလေးကငြိမ်နေတယ်နော်သူ့ဟာသူကာလာလေးချေနေတယ်ဆိုခဲ့ရင်ကျမတို့ကအေးထားလိုက်နော်ထားလိုက်လို့ပဲပြောလိုက်မယ်ဘာမှသူ့ကိုကျမတို့ကအားပေးတာချင်းမွန်းတာအတိအမှတ်ပြုတာမရှိပါဘူးသူကသူလုပ်ပစေဆိုပြီးတော့ငြိမ်လိုက်တယ်တကယ်လို့များခလေးကထပြီးတော့ဘလုံးနဲ့ကန်လိုက်တယ်မှန်ကွဲသွားတယ်ဆိုပါတော့အဲ့ဒါဆိုတော့ကျမတို့ကအတင်းပြေးလာပြီးတော့ဟဲ့ဘာဖြစ်တာလဲဘာဖြစ်တာလဲဆိုကျမတို့ကអော်ပါမယ်အဲ့ဒါမိဘတွေဖြစ်လေဖြစ်တာရှိတာဒီခါမှာဒီနှစ်ခုကိုရှင်းကြည့်ရအောင်ဆိုခလေးဒီကောင်းတဲ့အပြုတ်မှုကျမတို့လုပ်နေတယ်လုပ်နေတဲ့အချိန်မှာနော်တွားပြီးတော့တားလေးကတော်လိုက်တာလိန်မာလိုက်တာလို့ဘယ်သူမှမပြောဘူးအဲ့ခါမှာခလေးကသူ့ကိုဒီအပြုတ်မှုနဲ့ပတ်သက်လို့မချီးမွမ်းမှုအတိအမှတ်မပြုတ်ဘူးအဲ့တခုကစုမပေးဘူးပေါ့သူကသူ့ရဲ့ကောင်းတာလေးလုပ်တယ်တကယ်လို့များသူကမကောင်းဟိုမှန်ကွဲသွားတယ်ဘလုံးနဲ့ကန်လိုက်တယ်အဲ့ဒီခါကျတော့ဟဲ့ဘာများဖြစ်လဲဆိုပြီးတော့ဘာလောက်တာလဲအသေးမှပြုတ်လိုက်တယ်ကျမတို့ကနော်အသေးမှပြုတ်လိုက်တယ်ဟာ तू လောက်တာဆိုပြီးတော့ကျမတို့အသေးမှပြုတ်လိုက်တယ်လန့်သွားတယ်အဲ့ဒီခါကျတော့ခလေးကသူ့ကိုအားပေးတယ်လို့သူထင်တယ်ဆိုတော့မကောင်းတဲ့အပြုတ်မှုကိုဆွဲမြဲသွားပြီးတော့ကောင်းတဲ့အပြုတ်မှုလေးကကျတော့ဟိုပြောက်ပြက်သွားတတ်ပါတယ်တရားမှမမီဖေဖေတို့ဘာလို့တတိထားရမလဲဆိုတော့ကလေးကောင်းတဲ့အပြုတ်မှုလုပ်တိုင်းကျမတို့ဒီအတိအမှတ်ပြုပါချီးမွမ်းပါနောက်တစ်ခုကတော့စုပေးပါမကောင်းတဲ့အပြုတ်မှုတော်ယုံတန်ယုံမကောင်းတဲ့အပြုတ်မှုဆိုရင်တော့ကျမတို့ဒီမတိကျွန်းကျင်ပြုထားပါအဲ့ဒီခါမှာကလေးကဘာမှလည်းမဟုတ်ဘူးဘလူးမလည်းသူ့ကိုအားမပေးဘူးဘလူးမလည်းသူ့ကိုအတိအမှတ်မပြုတဲ့အတွက်ကြောင့်တော်ယုံတန်ယုံမကောင်းတဲ့အပြုတ်မှုလေးဒီပျောက်သွားပါလိမ့်မယ်တကယ်လို့များကလေးဒီတိတတ်တဲ့အရွယ်လေးရောက်ပြီးသူလုပ်တဲ့အလုပ်ဒီလည်းမကောင်းတော့အပြုတ်မှုလို့တခုခုကို तू လုံးမိတယ်ဆိုရင်တော့ကျမတို့ဒီအဲ့ဒီအပြုတ်မှုနဲ့ပတ်သက်တဲ့နောက်ဆက်တွဲကလေးကိုတော့ကလေးကိုသေးသေးချာချာအေးအေးဆေးဆေးရှင်းပြဖို့လိုပါတယ်အဲ့လိုနဲ့ကျမတို့ကလေးကိုအကောင်းဆုံးပြုစုပြောထောင်သွားနိုင်မှာဖြစ်ပါတယ်ရှင်တီထွင်ထက်မြတ်ဉာဏ်ရည်ထက်စီတဲ့ Kid Omega 3 တားတို့တမီးတို့ဝါးစားဖို့အရသာရှိတဲ့ Zifan Gummies